ကြီးတော့ငငယ်တဲ့မဝေးနေထုတ်တာဂီတာလေးကိုကြောင်းရင်းကမယ်လွမ်းနေထားတဲ့ပန်းနေကြပါခါချတော့ပန်းလေးနေကြဘုန်းတော်တင်းနေတယ်မြေလော်ဘုန်းတော်တော့ဝုန်းဝေထဲတဲ့ချစ်ပန်းနေကြနောက်တို့တော့နောက်တစ်မျိုးကစားမယ်အများမြင်တင်းနေတဲ့နဂါးပလင်လေးလက်စလုံးလေးခေါ်တဲ့ရန်ကုန်မြို့ဒူပုံတန်းလေးစားတောင်းတဲ့ကလေးခေါ်တဲ့ဘေးပညာဆောင်းတော့မိချောင်းပါဆက်ဆက်ဆောင်မယ်ဖားပါဆက်လေးနောက်ဘက်ကိုတုံးလိုက်မယ်မန္တလေးကဇီးကွက်နှကောင်ပြန်ပိတ်မယ်ဂီတာလေးပါပဲနောက်ကမှတိုးတိုးတိတ်တိတ်ကြည့်ပြီးမယ်ရိုးတွေကဆွဲခြင်းလေးတို့ဝီပုံကလေးလို့ထောက်လိုက်ပတလားလေးချစ်သူနဲ့လမ်းဆောင်မယ်ပန်းကင်းတော်လဲအမြင်မှသစ်ဆန်းသွားတယ်ခုနကျင်တာချစ်ပန်းလားကျောင်းရင်ကမယ်ပူဆန်းစားတော့စတရုပ်ပုံကြောင်းပုံမြင်တဲ့ကဒဏ္ဍာရီတဲ့နဂါးလေးပါပန်းကြီးနေတာပန်းကြီးလို့ဆက်လက်ကြမယ်အလွမ်းရောက်မမိန်နဲ့ပန်းကြောင်လေးပြန်ပိတ်မယ်ဂီတာလေးပါပဲတစ်ခါကဟုတ်လားပြားမယ်45ဒီထောက်လိုက်မယ်တူနေရာလေးတော့ဒီပြားလေးလုံးမဲ့စိတ်မာရေးအောင်ပန်းကြီးသာလုပ်လိုက်တဲ့ကမိုင်းလောက်ဆက်ကွာဒုကလေးတွေထောက်လိုက်တော့ဆင်နှမောင်းနဲ့ဆင်နေအမြင်တဲ့တဲ့ဆင်နေရဲ့အမြင်ကောင်းတဲ့ဆင်မောင်းဆင်ရဲ့ခရော်စီမြန်နဲ့မယ်ဝေးရင်မှာခေတ္တမြန်နဲ့လက်ပြားလေးဒီစာချောင်းရည်ထဲမှာမြစ်တာလောင်းတွေရောင်းမြန်ပြန်တော့ရက်ကဘူတောင်ရလိမ့်ပြန်ပိတ်မယ်ဂီတာလေးဒီလိုလောကမှာဖြစ်စားနေတဲ့အင်္ဂလာကျော်ရင်တော့မဆုံသေးမှနှခမ်းလေးချစ်ရှဲလို့ဒါလေးကိုထိတိုက်လိုက်တော့မဲလိုဒီမြန်ဝင်းလေးခေါ်ပြီးပိတ်အလေလုံးလေးကိုဆွတ်ထုတ်ပါအမူအရာပြောင်းတယ်ကိုကျော်ထူးရဲ့နှခေါင်းလေးပါပဲဟုတ်ပါပြီမင်္ဂလာပါမိုးချမ်းပန်းနဲ့လက်ဆက်ကြ